딜라와지 요래 드웨마 시데 딜라와지 장하 아케케 먀소아 시데 어트 아차 장먀니두 아체미 장 푸린 나인제 미시 데라 장 뜨나인 다먀 솔린소아 푸린 나얀 삐네 삐냐이 무요마 우지야시 세야 우지예 사마 장 세야 세야마 먀 아빠윈 장 조로 사 먀 고 타이툰 마 자게 바레 나 콜레디마 두에체 디야로 아이 바베라 세유 아시디고 세유 아다 산디오 조리고마노 시바 딜라와디 유아마 장 세야 세야마 레미야의 빈신 쳇쥐레 사강 떡푀 데다 힌랴 먀 고레 쩨노루 야귀이 푀다 먀 아야바야 사타오 케 바데레 다로 세야 세야마 쳇쥐레 드미 힌이 피 바네 비레 나와로 아사사 아야야 어트 데다 가 먀 고 놓쌧 가 아둘라 쳇유아 도 셀렉 키 니 게 바레 อดุลาวาสีมาตะญะนาบิ่ดอะคูจนเราอะบะเลอดุลาอดุลาโกคีเซ่เนบาระจนเราซันยอกโกยอกชิไนบ่ด้วยจนเราอดุลามาตะญะนาบิ่ดอะตะเบ็ดคาจะมาไปจนเราซันยอกโกยอกมาဖြစ်ပါတယ်အခုကျွန်တော်တို့ခီးဆက်ရအောင်ဗျာ ਨੇਜ਼ਾਇਆ ဝင်ကြီးဌာနမှာရန်ပုံငွေအဖြစ်ဖောက်လုပ်ပေးထားတဲ့ ကျေးရွာချင်းဆက်မြေသားလမ်းတမန်ကိုဖျက်ချော်ပြီးနောက်မှာတော့တောလန်းအရောက်မှာအမောပြေဖို့ရန်အလို့ငါရွာကကလေးတွေခုလာပေးတဲ့အချင်းသီးကိုလည်းစားခဲ့ကြပါသေးတယ်ဒီအသီးကတော့လီဆူလို့ဆိုရင်စစ်ကျူလို့ခေါ်ရပြတောထဲမှာပဲပေါက်တယ်ဒီကရွာကလေးတွေသူတို့တစ်ခုတော့ခုနကျွန်တော်တို့ဒီတောထဲမှာသူတို့နဲ့တွေ့ပြီးတော့မနေ့တောင်းစားတာချင်းချင်းလေးနဲ့အများစားလို့ကောင်းတယ်အမောလည်းပြေးတယ် ဆက်လက်ဆက်တယ်ကျွန်တော်ငြုပ်တီးတယ်ရွာနေယူလာတယ်ကဲကျွန်တော်ခီးဆက်ရအောင်မယ်ဗျအမောတော့ပြေးသွားပြီဆက်လက်ဆက်တယ်ကျွန်တော်တို့တို့ဒီလမ်းမှာအမောပြေးစားပွေးရန်အတွက်ကိုလည်းဆရာဦးဒီဆိုင်အောင်မှာတတိယကိုစားငြုပ်ပြီးများဖြစ်နေလက်ထုတ်ယူပေးခဲ့ပါသေးတယ် ချောင်းလေးတစ်ခုတော့တွေ့ပါပြီ။ရက်ကလေးချောင်းလေး။ရက်ကလေးချောင်းရောက်ပြီ။ရက်ကလေးချောင်း
ချမ်းကိုတွေးပြီးဆိုရင်တော့ညာကိုတွေးဖို့မဝေးတော့ပါဘူး။ဒါပေမဲ့သူ့ရထက်ခုရကပုံမြင့်ဆိုသလိုပဲညာနီးလေလေတောင်လန်းတွေဟာမြင့်တဲ့မြင့်လို့လာနေပါတော့တယ်။တော်တော်တက်တာပေါ့ဆိုရင်တော့အဒူလာရွာကိုရောက်လာပါပြီ။ဒေသခံများကလည်းရွေးသွေးစာစောင့်လို့ကြိုနေပါတယ်။အဒူလာကျေးရွာမှာတော့မူလာရန်ကျောင်းတစ်ကျောင်းရှိပြီးကျောင်းပညာရေးကတော့အခက်အခဲလိုအပ်ချက်များနဲ့ပြည့်လို့နေပါတယ်။ကျောင်းရဲ့လိုအပ်ချက်များနဲ့အခက်အခဲများကိုတော့ကျောင်းဆရာကြီးဦးစာမဲဖုံမှအခုလိုပဲပြောပြပါဗျ။အဲကျောင်းဆောင်နေပါတယ်လို့အဆောက်ကအခါဒုက္ခပဲရှိပါတယ်။အဲအတန်းကတော့ငါတတ်ရှိပါတယ်။သို့တော်လည်းပဲဒီမှာအစီပြေတလောက်ကြတော့ကျွန်တော်တို့ကအခါတခါကိုနှစ်ခါဖြစ်အောင်ကျွန်တော်တို့ကစီမံပြီးတော့ကျွန်တော်တို့အခုလုံးလုံးစေတီချနေပါတယ်။ KG ခန်းကတော့မရှိတဲ့တွေ့ကြောင်းအခုကေဂျီခအဆောင်နေဆိုရင်အခတော့ခလိုအပ်လေရှိပါတယ်ဝိလန်လာတဲ့ဒေသကိုသွားရောက်ပြီးပညာအမွေပေးရတဲ့အခက်အခဲကိုတော့မြင့်ချနာမျိုးကြီးဆရာမတူကအခုလိုပဲပြောပြပါတယ်ဆိုင်နဲ့ပတ်သက်ပြီးပေါ့ဒီမြို့ဝကလေးဆောင်ကတော့ကျမတို့ကတခွန်ပြောလိုက်တယ်ဆိုတော့သူက၄-၅ခွန်လောက်လိုက်လဲဒီကလေးကတော့ဒီစောက်ထဲအတိုင်းတင့်မယ်ဆိုရင်လည်းဘယ်ပြောမလဲဘာသာစကားလည်းမတူတာလည်းတချောင်းပေါ့နော်အဲအောက်ကစာတွေကလည်းမကြည့်ခဲ့ဘူးလို့ထင်တယ်ပေါ့နော်အဲ့ဆိုတော့တော်တော်လေးတော့စူးစမ်းပြီးတော့တင်ရမယ်လို့တော့ထင်ပါတယ်လို့အားလုံးပေါ့နော်အဲကြောင့်အချိန်မွေလည်းပြန်တင်မယ်လို့ဆုံးဖြတ်ထားတယ်နော်အဲအမနဲ့တိုင်ပင်ပြီးတော့ပေါ့နော်ညပိုင်းဆိုလည်းတက်ဆန်းတည်းများတော့တင်ပေးမယ်ပေါ့နော်ကိုရောက်တဲ့ဒေတာမှာတော့အကောင်းဆုံးဖြစ်အောင်လို့ကလေးတွေစေနာထားပြီးတင်မယ်လို့ဆုံးဖြတ်ထားပါတယ်ရွာဟာအခက်အခဲများစွာရှိပေမဲ့လည်းသူတို့ရဲ့မျိုးဆက်သစ်သားသမီးများပညာတက်ဖို့ရန်အတွက်ပညာတင်ပေးသူဆရာဆရာမများကိုခရီးလမ်းကျုပ်ပို့ပေးခြင်းနဲ့စနေကဖြည့်စည်ပေးခြင်းတို့ကိုပြုလုပ်ပေးနေကြောင်းလည်းသိရပါတယ်။ခေါ်လာဖကွက်တဲ့ချီလာကနေနိုင်ငံတော်ထမ်းဆောင်မဲ့ဆရာဆရာမတွေကိုလည်းဒီရွာကဆိုရင်ဒီကနဲ့ခေါလံဖူတီဒီရွာကနဲ့ခေါလံဖူတီ -10 ကျော်ကျော်ရှိတဲ့နေရာထိတွားကြိုပေးပါတယ်။အုတ်ချွေမှုတယောက်အနေနဲ့ဒီចောင်းတာမိပါတွေကိုလည်းဒီကလေးတွေကိုဒီ9နိုင်ကနဲ့မနက်9နိုင်ကနဲ့ညနေ3နိုင်ထိចောင်းအဲကလေးတွေကိုအချိန်ပြည့်ចောင်းတွားတက်ခိုင်းပါလို့ဒီကျေရမှာရှိတဲ့မိဘတွေကိုလည်းတိုက်တွန်းပါတယ်ပြီးတော့ဆရာဆရာမတွေကိုလည်းအဲ့လိုပဲတင်ပေးပါလို့တောင်းဆိုတယ်လို့ပြောပါတယ်လောလောဆယ်ဒီကြောက်ကြီးကတော့ကျွန်တော်တို့ကဒုလာအဲတဲတခံဖြစ်ပါတယ်ဒါကြောင့်သူကအဲကုရောကုမေဆိုတော့သူလည်းအဲပေတော့နဲ့ရစ်ခါထောက်တာဒီမရှိဘဲနဲ့သူကုသူကုသအဲလုကိုက်ပြီးမှအဲတောင်းထားဆုံးနေပါတယ်အောက်ပန်းနဲ့တင်လာတဲ့ပမာကျောင်းဆရာမတွေကိုတော့ကျွန်တော်တို့အဲတင်းသွားနဲ့စာတွေကောက်ပြီးမှလက်စီတိုင်းလိုက်စတိုင်းမှာကျွန်တော်တို့ဒုတို့အတွေ့လူလောက်အောင်ကျွန်တော်တို့စာကောက်ပြီးမှအဲတင်းနေပါတယ်အခုဒေပြတ်လူတာကဒေလူတန်းအားလည်းမနေမဖြစ်ကျွန်တော်တို့ဒီတော့ပေါ်မှာအောက်ပိုင်းနဲ့တင်းလာတဲ့ဆီယမ်မတွေကလည်းဒီအချီမီကျိုးဖွဲ့တဲ့အချီမမရောက်လာနိုင်တဲ့အချီမဒီကျောက်ဖွင့်နိုင်အောင်လူတားလည်းနည်းနည်းအခုအတေးကြီးသွားတဲ့လူထပ်ပီစီယူတွေလည်းနောက်ထမ်းအဲခပ်ပေးဖို့ရုံစုမှာအဲလိုအပ်နေပါတယ်တော့ပိုတေတာမှာကျောင်းဝင်းကကျောင်းဖွင့်တာကအစိုးရဆန်ရှင်မရောက်ခင်ပြီးသူလူထုကိုပိုင်ကျောင်းဖွင့်လာတဲ့နေ့ဆိုရင်ကျွန်တော်တို့ကဒုလာကြတော့60နှစ်မှာကျောင်းဖွင့်တာနင်းတော်တော်လဲကြာလာပြီခုကထိတ်ဒီနေ့ဆိုရင်နင်းတော်တော်ကြာလာပဲမြက်ပေါ်စားတရငါလေမရသေးပါဘူးဒါကြောင့်အခုတိမ်ပြတ်လို့တာကဒီပေါ်သာတရငါလဲအများလုပဲဖို့ယုံမာတခါတလေအင်းတွိုင်းလဲဒါမလုပဲပါဘူးအခုအတိပေါ်သာတရငါမရတဲတာအဲဒီတေတာမှာကျောင်းတိုင်းကျောင်းတိုင်းမှာအများကြီးရှိပါတယ်ဒါဒီကိုနည်းနည်းကျောင်းဝင်းရဲ့လေခိုင်လူတော်အောင်ပေါ်သာတရငါလုပဲဖို့ကျွန်တော်တို့တုံးဆုံးလုပ်ပါတယ်ပညာကိုစာလောင်ငတ်မှုပေမဲ့လေအခက်အခဲများကြောင့်ဆုံးခန်းတိုင်အောင်ပညာသင်ကြားနိုင်ခြင်းမရှိခဲ့တဲ့ညီမလေးငွားမေကတော့
Pinago, Salat, the Unabo, a queer ye, Shigame, so ye. Techimale, Imaleno, Kiki, Shilo, Mibarugo, Cunia, Cuni, Mendo, Michilo, Elomio, Nima, Monimale, Leno, Shibame, Tone, Set, Tana, what, Mibarugo, Lucinia. Willa Lara did that, my shide, Jemai, Sasha Muale, a kerke, Luacham Yazo, Shijango, Pule Mekima. Dioma, Jamayene, Patebi, Piochendaga, Atigaro, the Yayua, Bido Table, Bidoma, Joe, Ye, Chanda, Clady, a table. Lugede, Ni Jama, Bido de Mute Midile, Senga Machilo.다들매모이포비마아때리주송케야다레아미야지시케부바레노드체가세카뻬메네야레미시바부묘네레알란웨데비도디창다글레디레예게진네레다티보녜녜레디레손도피안나웨다나레카자라비손도에더고드가피라비소이세카레니자미시로Sele Makuya Bene Ateri Sushukea Lale, Lokere Kalama, Nima, Shike Bubare. Loa Tika Ku Lono Se Taji Biru Lutu, Muneda, Luneda. Edi Senkaye Jama Yes Yamabo, Yuantema, Asuya Nepi, Tiao Chape Nai Kome Lu.묘리바래너때제가비도테마레보노자마얘네바때비로땡따리바냐리공패부래묘리바래이젠비따야라래아둘라유아리마저너로드드웨네게치베메래시세키미아서제시니지리에드ကြောင်းနဲ့ပဲလုံဆက်ခဲ့ရပါတယ်အခုတော့ကျွန်တော်တို့ရဲ့ဒီလဝါစီအဒူလာရက်ကူရဲ့ခီးစဉ်ကတော့ဒီလောက်နဲ့ပဲပြီးပါပြီခီးစဉ်ဟာဝေးလံခေါင်ဖျားဒေတာခီးစဉ်ဖြစ်တဲ့အတွက်အလိုမဲ့ခက်ခဲကြံတပ်ပြီးပင်ပန်းလာပါတယ်ဒီဝိမဲ့လေဒေတာခံများရဲ့ခိုးယူမှုတွေရွေးထွေးစာကြိုဆိုမှုတွေနဲ့တောတောင်တဘာဝအလားတရားတွေဟာကျွန်တော်တို့ရိုက်ကူးရေးအဖွဲ့သားများအတွက်တော့တန်ဖိုးမပြတ်နိုင်တဲ့အမတ်တရားတွေပဲဖြစ်ခဲ့ပါတယ်ကောင်းလားကောင်းပါလေဒီခုမြင်တွေ့ရတဲ့အတိုင်းပဲလမ်းဘတ်ဆက်သွယ်ရေးပညာရေးကျန်းမာရေးနဲ့ဒေသဖွံ့ဖြိုးရေးစတဲ့ကဏ္ဍတွေများစွာနှောက်ကြနေတာမြင်တွေ့ခံစားခဲ့ရပါတယ်ရက်ကွေအဖွဲ့သားများနောက်တစ်ကြိမ်ဒီလိုရွာကိုပြန်လည်ရောက်ရှိလာခဲ့မယ်ဆိုရင်တော့ဖွံ့ဖြိုးတိုးတက်နေတာကိုပဲမြင်ချင်မိပါတယ်အခုတော့အမြန်ဆုံးသူတို့ဒေသတွေကုန်းတို့ထွက်ပါစေကြောင်းစုတောင်းဆန္ဒပြုရင်းလုံဆက်လိုက်ရပါတယ်ချစ်ဆက်ခီးစဉ်အတွက်ကျွန်တော်တို့တွေပြီးနေရပါတော့မယ်ချစ်ဆက်ခီးမှာလည်းဘယ်လိုမျိုးအခက်အခဲဒုက္ခတွေကိုရင်ဆိုင်တွေ့တွေ့ရပါမယ်ဦးဆက်ခီးခီး